ဝမ်းချမ်းနဲ့ရဲ့ပြည့်တည်များအားလုံးဝမင်္ဂလာပါရှင်။ဒီနေ့မှာတော့ဆရာမကပင်စင်းရဲ့ကောင်းကျိုးအာနိသင်တွေနဲ့ထျောက်လွယ်ကူတဲ့တိုင်းစင်းနည်းလေးတွေကိုဝေမျှပေးတော့မှာဖြစ်ပါလေရှင်။ဆရာမကတော့တဝဲမမပါတိုင်းစင်းပညာရှင်တယောက်ဖြစ်ပါလေရှင်။အခုပထမဆုံးအနေနဲ့ပင်စင်းရွက်ကိုအသုံးပြုပေးခြင်းအပြင်ရရှိနိုင်တဲ့ကောင်းကျိုးအာနိသင်တွေကိုဝေမျှပေးခြင်းပါလေရှင်။ပင်စင်ရွက်ကိုအသုံးပြုပေးခြင်းအပြင်ရရှိနိုင်တဲ့ကောင်းကျိုးအာနိသင်တွေကတော့ဆောင်ရမ်းမှုကိုရောကြစေတယ်။သွေးလည်ပတ်မှုကိုကောင်းမွန်စေတယ်။သွေးရင်းကြကြတဲ့ကိုညီမြစေတယ်။ခရီးကိုတန့်စင်စေတယ်။နှိမ့်ကြိုက်စွာအိပ်ပျော်စေတယ်။အဆုတ်လေပြင်းများကိုကျန်းမာစေတယ်။မျက်စိနှလုံးနဲ့အဆုတ်ကိုအကျိုးပြုတယ်။ခွန်အားကိုဖြစ်စေတယ်။အသည်းမှစီတဲ့အစိတ်တောက်တွေကိုဖယ်ရှားပေးတယ်။စတဲ့ကောင်းကျိုးအာနိသင်တွေကိုရရှိမှာပဲဖြစ်ပါလိမ့်ရှင်။အခုဆက်ပြီးတော့ပင်စင်ရွက်ကိုအသုံးပြုပေးခြင်းအပြင်ပျောက်ကင်းနိုင်တဲ့ယောဂါတွေအကြောင်းလည်းပြပြပေးခြင်းပါလေရှင်။ပင်စင်ရွက်ကိုအသုံးပြုပေးခြင်းအပြင်ပျောက်ကင်းနိုင်တဲ့ယောဂါတွေကတော့ပန်းနိုင်ချက်ယောဂါ၊အဆစ်ရောင်လေးဘက်နာယောဂါ၊ချောင်းဆွေးချွတ်ချက်ရင်ချက်တာ၊ပန်းဒီပန်းညူယောဂါ၊ကရင်းပြက်တာ၊နှိုးချောင်းပိတ်တာ၊တကြီးကြိုက်တာ၊သဲ့ရင်လျှော့ကြတာ၊ထုံနာကျင်တာ၊အိတ်လို့မပြောတာနဲ့ချွေးငုတ်တာတွေအတွက်အခုသပျောက်ကင်းနိုင်ပါလေရှင်။အခုပထမဆုံးအနေနဲ့ပန်းနိုင်ရင်ချက်ယောဂါဖြစ်တဲ့အခါပင်စင်ရွက်ကိုအသုံးပြုပြီးဆေးဝါးဖော်ဆက်ပုံကိုပြပြပေးခြင်းပါလေရှင်။ဒီစနေ့မှာပါဝင်တဲ့စစ်ပစ္စည်းတွေကတော့ပင်စင်ရွက်တက်တူရီလက်ဘက်စားစွန်တစွန်းနဲ့စားမီးဝမကြီးစိတစိခန့်တို့ပါဝင်မှာဖြစ်ပါလေရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုသမအောင်ရောဆက်ပြီးတော့လေးနိုင်ကြတောက်သုံးပေးရမှာပဲဖြစ်ပါတယ်။အခုပြပြပေးခဲ့တဲ့ပမာဏဟာတစ်ခွက်စာပမာဏသာလင်းဖြစ်ပြီးတော့ဒီလိုတောက်သုံးပေးခြင်းအပြင်ပန်းနိုင်ရင်ချက်ဖြစ်တာချောင်းဆိုးရင်ချက်ဖြစ်တာတွေတတ်တာပြောက်ကင်းစေမှာပဲဖြစ်ပါလေရှင်။အခုတစ်ဆက်တည်းမှာပဲပင်စင်ရွက်ကိုအသုံးပြုပြီးတော့ကလေးတငယ်တွေအတွက်ဆေးဝါးဖော်ဆက်ပုံကိုပြပြပေးခြင်းပါတယ်။ပင်စင်ရွက်ကိုအသုံးပြုပြီးတော့ကလေးတငယ်တွေအတွက်ဆေးဝါးဖော်ဆက်ပေးရမှာပါဝင်တဲ့စီပစ္စည်းတွေကတော့ပင်စင်ရွက်၅ချက်သား၊ကုန်းရွက်၅ချက်သား၊ချက်ခူ၁ချက်သားနဲ့စနွေ၅မူသားတို့ပါဝင်မှာဖြစ်ပါလေရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုတမအောင်ရောဆက်ပြီးတော့ညံ့ညက်ကြအောင်ကြိတ်ချပေးထားရမှာဖြစ်ပါတယ်။ဒါဆိုရင်တော့ကလေးတငယ်တွေအတွက်အသုံးပြုနိုင်တဲ့လိမ့်စီကိုရရှိပြီဖြစ်ပါလေရှင်။ဒီလိမ့်စီကိုအသုံးပြုပေးခြင်းအပြင်ပျောက်ကင်းနိုင်တဲ့ကလေးယောဂါတွေကတော့ကလေးတငယ်တွေကြောမှုကောင်းမှုထားတာ၊ဝမ်းဖော်ဝမ်းရောင်ဖြစ်တာ၊ရင်ပြင်းရင်ငယ်ဖြစ်တာနဲ့ကလေးတွေတရေကျတာ၊ကလေးတွေမှိန်ပြီးအငူမရက်တာတွေအတွက်အသုံးပြုပြီးကုသပေးနိုင်ပါလေရှင်။ဒီလိမ့်စီကိုအသုံးပြုပေးပုံကတော့လိမ့်စီကိုကလေးရဲ့တစ်ခုလုံးမှာ6နာရီကြာတဲ့ချိန်ခပ်ပါပါလေးလိမ့်ပေးရမှာဖြစ်ပါလေရှင်။ပင်စင်ရွက်ကိုဆေးဘက်အဖြစ်အသုံးပြုပေးနိုင်တယ်လို့ပင်စင်စီကိုအသုံးပြုပြီးတော့လဲဆေးဝါးဖော်ဆက်ပေးနိုင်ပါတယ်။ဒီစနေ့မှာပါဝင်တဲ့စီပစ္စည်းတွေကတော့ပင်စင်းစစ်လက်ပတ်စားစွန်တဝက်နဲ့ထင်းညက်စစ်စစ်လက်ပတ်စားစွန်တစွန်းတို့ပါဝင်မှာဖြစ်ပါလေရှင်။အခုပြပြပေးခဲ့တဲ့ပါဝင်ပစ္စည်းတွေကိုတမအောင်ရောဆက်ပြီးတော့ရင်းနှွေးနှွေးနဲ့တစ်နေ့နှစ်ချိန်တောက်သုံးပေးရမှာဖြစ်ပါတယ်။အခုပြပြပေးသွားခဲ့တဲ့ပမာဏဟာတစ်ခွက်စာပမာဏသာဖြစ်ပြီးတော့ဒီစီကိုတောက်သုံးပေးခြင်းအပြင်ပျောက်ကင်းနိုင်တဲ့ယောဂါတွေကတော့သွေးရနေယောဂါ၊အိတ်လို့မပြောတာ၊ချွေးငုတ်တာ၊ထုံနာကျင်တာဖြစ်တာနဲ့တုပ်အားနေတဲ့ယောဂါတွေအတွက်တသက်ပျောက်ကင်းစေမှာဖြစ်ပါလေရှင်။အခုဆက်ပြီးတော့ပင်စင်ရွက်ကိုဟင်းလျာဖြင့်ဆက်ပြုတ်စားတော့ပေးခြင်းအပြင်ပျောက်ကင်းနိုင်တဲ့ယောဂါရီနဲ့ဆက်ပြုတ်စားတော့ပုံနည်းလမ်းတွေဝင်မြပေးခြင်းပါလေရှင်။ပထမဆုံးအနေနဲ့ပန်းသိပန်းချိုဖြစ်တဲ့အခါပင်စင်ရွက်နဲ့စိတ်သားကိုရောပြီးတော့ဆက်ပြုတ်စားတော့ပေးနိုင်ပါလေရှင်။သွေးဖြစ်ပြီးတော့လေးလံထမ်းမိန်းနာမျိုးတွေဖြစ်တဲ့အခါမှာလည်းပင်စင်ရွက်ကိုငပနော်နဲ့ဆက်ပြုတ်ပြီးစားတော့ပေးနိုင်ပါလေရှင်။ဒါအပြင်ပင်စင်ရွက်ကိုငကြီးချောင်းနဲ့ရောပြီးတော့ချက်ပြုတ်စားတော့ပေးခြင်းအပြင်အခုပြပြပေးမယ့်ယောဂါတွေကိုတတ်တတ်ပြောက်ကင်းစေမှာပဲဖြစ်ပါတယ်။အဲယောဂါတွေကတော့မိခင်တို့အထွက်နေတာ၊လူချောင်းပိတ်တာ၊ခရင်းပြက်ပြီးတော့အစားတောက်မကောင်းတာ၊အစားမပြီးအော်အန်တာ၊တအိမ်ကျတဲ့ယောဂါတွေကိုတတ်တပြောက်ကင်းစေမှာပဲဖြစ်ပါတယ်။ခုလောက်ဆိုရင်တော့ပင်စင်ရွက်ရဲ့ကောင်းကျိုးအာနိသင်တွေနဲ့ပင်စင်ရွက်ကိုအသုံးပြုပြီးကုသနိုင်တဲ့ယောဂါတွေအကြောင်းကိုအတန်သင့်သိရှိလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။ဝမ်းချမ်းတဲ့ရဲ့ပြည့်စုံတဲ့အားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့ကာယပျော်စင်တဲ့ဘဝတွေပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချန်နယ်ကနေစစမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။